မင်္ဂလာပါရှင်ကျွန်မဝင်ဒီပါဒီဗီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါအာဆီယံအလှည့်ကျဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားနိုင်ငံအနေနဲ့မြန်မာအရေးနဲ့ပတ်သက်လို့အရေးယူလှုံ့ဆော်တာတွေကိုအရှိန်မြှင့်ဖို့အာရှဒေသလူ့အခွင့်အရေးဆိုင်ရာစောင့်ကြည့်တဲ့ ၂၀၂၃မှာရှေ့တောင်အာရှနိုင်ငံများအတွင်အာဆီယံလှည့်ကျဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားနိုင်ငံကမြန်မာနိုင်ငံဆိုင်ရာအာဆီယံ2ကိုယ်စားလှယ်ရုံးကိုဖွဲ့စည်းသွားမှာဖြစ်ပြီးကိုရိုင်းဦးဆောင်မယ်လို့လည်းအင်ဒိုနီးရှားနိုင်ငံနိုင်ငံသားရေးဝန်ကြီးရန်နူမာဆိုဒီကဇန်နဝါရီလ၁၁ရက်မှာပြောဆိုခဲ့တာပါ။အာဆီယံထိပ်သီးအစည်းအဝေးကနေချမှတ်ခဲ့တဲ့အာဆီယံဘုံတဘောတူညီချက်
theme of this year's World Report is really about presenting a new model for global leadership in the world. And that all governments... ကမ္ဘာအရေးတွေမှာအင်ဒိုနီးရှားနိုင်ငံကအရေးပါတဲ့အခိုင်အနာကနေပါဝင်နိုင်မှုဆန္ဒပြပြတာကိုတွေ့ရပါတယ်။ပြီးခဲ့တဲ့နှစ်တုန်းကလည်း G20 ဝေးကိုအောင်မြင်အောင်လက်ခံကျင်းပနိုင်ခဲ့ပါတယ်။ဒီနှစ်မှာတော့အင်ဒိုနီးရှားနိုင်ငံအနေနဲ့အာဆီယံဥက္ကဋ္ဌနေရာကိုအကျိုးရှိထိရောက်အောင်အသုံးချပြီးမြန်မာနိုင်ငံကအကြံအသေးပြသနာတွေကိုဖြေရှင်းပေးနိုင်မှုတိုက်တွန်းပါတယ်။ ရခိုင်ပြည်နယ်တွင်မြန်မာစစ်တပ်နှင့်ရခိုင်တိုင်းဒေသလက်နက်ကိုင်ဖွဲ့တို့ကြောင့်တိုက်ပွဲတွေပုံမှုဖြစ်ပွားလာနိုင်ပြီးနေဆက်ဒေသတခြားကိုပါပြန်လည်နာနိုင်တာကြောင့်ရိုဟင်ဂျာဒုက္ခသည်တွေနှင့်ဘင်္ဂလားဒေ့ရှ်ပြည်သူတွေအတွက်အနေဖြစ်လာစေနိုင်တဲ့ပေါ်ဆိုရင်မှုတွေရှိတယ်လို့ထုတ်ပေါ်ပြောဆိုခဲ့တာပါ။ရိုဟင်ဂျာဒုက္ခသည်များပြားဟာထိုင်းနှင့်ဘင်္ဂလားဒေ့ရ
ရပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာရိုဟင်ဂျာတပ်သန်းနီးပါးနေထိုင်နေရပြီးအဲ့ဒီထဲမှာရိုဟင်ဂျာအများစုက2019ခုနှစ်အတွင်းကမြန်မာစစ်တပ်ရဲ့အကြမ်းဖက်ပြိုကွင်းမှုတွေကနေထွက်ပြေးခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။အခုလိုရာဇဝတ်မှုတွေနဲ့ပတ်သက်ပြီးကျူးလွန်ခဲ့ခြင်းမရှိဘူးလို့လည်းမြန်မာစစ်တပ်ဘက်ကညှင်းဆိုထားပါတယ်။ရိုဟင်ဂျာတွေအနေနဲ့အသီးမပြုမှုတစ်ခုရဖို့လည်းအရေးကြီးတယ်လို့လူခွင့်ရေးဆိုင်ရာစောင့်ကြည့်ရေးဖွဲ့ရဲ့လက်ထောက်ဒါရိုက်တာကပြောပါဗျ။ The more importantly I think it's also critical. ဘူအရေးကြီးတဲ့အချက်အနေနဲ့ဒီလူတွေအတွက်အသီးမပြုမှုတစ်ခုရရှိဖို့ကအရေးကြီးတယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်။မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမှာရှိနေတဲ့ပြဿနာတွေအတွက်ဖြေရှင်းမှုနည်းလမ်းမရရှိမချင်းသူတို့တွေဟာနိုင်ငံတွင်းကနေဆက်လက်ထွက်ခွာလာကြအောင်ပါပါ။အလင်းပြောသွားတာကလည်းအင်မတန်ရှင်းလင်းပါတယ်ဒီရိုဟင်ဂျာတွေကသူတို့အင်ပြန်လာခြင်းကြပြီမဲ့လူခွင့်ရင်းနဲ့အတူဂုံတိတ်ခါရှိစွာနဲ့ပဲပြန်လာခြင်းကြတာပါသူတို့မျိုးကိုပြန်လိုခြင်းကြသလိုအကာအကွယ်ပေးမှုကိုလည်းသူတို့လိုချင်ကြပါတယ်ဒါပေါ့2019တုန်းကရိုဟင်ဂျာတွေမြန်မာနိုင်ငံကနှင်ထုတ်ခံရတဲ့အခါလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေနဲ့လူမျိုးတုံးတပ်ဖြတ်မှုလုပ်ရက်တွေကိုသူတို့ကြုံတွေ့ခဲ့ရတာပါကာကွယ်မှုတစုံတရာမရှိဘဲနဲ့တော့မြန်မာစစ်တပ်ရဲ့အာဏာစက်လက်ခုပ်ထဲကိုသူတို့ပြန်သွားကျင်ကြမှာမဟုတ်ပါဘူး။2021ခုနှစ်ဧပြီလကဖနမ်ပင်မြို့မှာကျင်းပခဲ့တဲ့အာဆီယံထိပ်သီးအစည်းအဝေးကနေအာဆီယံဘုံသဘောတူညီချက်၅ရပ်ကိုချမှတ်ခဲ့ပါတယ်။အဲဒီဘုံသဘောတူညီချက်၅ရပ်ကဖန်ဆီးထားတဲ့နိုင်ငံခေါင်းဆောင်တွေနဲ့နိုင်ငံရေးကျင်းသားတွေကိုပြန်လည်ပေးဖို့အကြမ်းဖက်ဖြည့်ဆည်းမှုတွေကိုရပ်ဆိုင်ဖို့သက်ဆိုင်ရာအစုအဝေးတွေအားလုံးနဲ့တွဲဆုံဆွေးနွေးဖို့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးဖို့စတဲ့အချက်တွေပါဝင်ပါတယ်။ဒါပေမဲ့လည်းမြမစစ်ကောင်းဆောင်အနေနဲ့ကတော့အဲ့ဒီဘုံသဘောတူညီချက်၅ရပ်ကိုနှစ်နှစ်နီးပါးကြာတဲ့အထိအကောင့်ထည့်ဖော်တာမျိုးမရှိသေးပါဘူး။ကျွန်မကတော့ဝေးပါ။မူရည်စေဝါနဲ့လက်နက်ပွဲစားထုံးမင်းလက်အမှုမှာပါဝင်ပတ်သက်နေတဲ့စစ်ကောင်းဆောင်ရဲ့သားနဲ့သမီးပိုင်ဆိုင်မှုတွေကိုထိုင်းအာဏာပိုင်တွေကဆက်လက်စစ်ဆေးထုတ်ဖော်ပေးဖို့အမျိုးသားညီညွတ်ရေးအစိုးရ NUG သမ္မတယုံတာဝန်ရှိသူကတိုက်တွန်းလိုက်ပါတယ်။ဒီသတင်းကိုတော့သုတချမ်းသာပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံသားမူရစ်စေဝါနဲ့လက်နက်ပွဲသားထုံးမင်းလက်နဲ့သူ့ရဲ့အပေါင်းပါ၃ယောက်ကို2022စက်တင်ဘာ18ရက်နေ့ကထိုင်းနိုင်ငံဘန်ကောက်မြို့မှာထိုင်းအာဏာပိုင်တွေကဖမ်းဆီးခဲ့တာပါဒီဇင်ဘာ23ရက်နေ့မှာထုံးမင်းလက်ကိုထိုင်းအာဏာပိုင်တွေကမူရစ်စေဝါမှောက်ခိုရောင်းဝယ်မှုငွေကြေးခေါ်အပ်ချမှုနိုင်ငံဖြတ်ကျော်ရာဇဝတ်မှုတို့နဲ့တရားရုံးမှာဆွဲချက်တင်ခဲ့ပါတယ်ထုံးမင်းလက်ကိုဖမ်းဆီးချိန်တင်းစီခဲ့တဲ့ပစ္စည်းတွေထဲမှာစစ်ကောင်စီခေါင်းဆောင်ရဲ့သားနဲ့သမီးပိုင်ဆိုင်တဲ့ဘန်ကောက်မြို့ကအစင်းမြင့်စိန်ခံကွန်ဒိုတခန်း SIM Commercial Bank
ban sao no do pawin ngae de lo justice for myanmar apwe ga january 17 ni ga thauk pyan ne a si yin khan da ma phaw pya ga ba de thai so ya ha thomin lak ko phan si bi swa jet tin ngae ba me tu ne patat de sit kaung saung ye ta ne tami pai san mu ri ne patat bi sat lat song san sit si ye yu ra myo tia win tadin thauk pyan da myo ma shi ga ba u myanmar pi tu ru di tan paw mya so sin ya dukha yauk sa sia ma shi nei sia ma shi dukha yauk ni de myanmar nai ngam ma du u ye 3 paw de mon jaw jaw 35 ya khain nong wa nei thain sa thaw paw twae ku nyi lo at ni de nit tat ma 5 tan jaw jaw ga sit kaung si ya chan phat mu chaung sit pi dukha de di phit pi lo nei sia sa sia ma shi dukha yauk ni ja de sit kaung si khong saung ya ta ne tami ya ro nai ngam jaw ma a sin mi condominium yi de we zain kan pisi de we nai ngam jaw bank ma ngwe de the bank account de phwin ai di ha de lou ni de so ra ထောက်ထားနဲ့တွေ့ရတာပေါ့နော်ဒီလိုမျိုးလုံမယ်ဆိုတော့မအောင်ပါဘူးလုံတယ်ဆိုတော့လည်းကြားသိနေပြီတော့အခုကတော့အထောက်ထားခိုင်ခိုင်ပါပါနဲ့တွေ့ချင်းအားဖြင့်ဒီလူတွေရဲ့ပိုင်ဆိုင်မှုတွေသူတို့တွေရဲ့အကျိုးမြတ်တွေဟာငွေရေးဆေးဝါးမှုနဲ့ဖန်ခံထားတယ်ငွေကြေးခဝါချမှုနဲ့ဖန်ခံထားတယ်ပုံကိုနဲ့ပတ်သက်နေလားသူပုံကိုရဲ့စီးပွားရေးတွေနဲ့ပတ်သက်ပြီးအကျိုးမြတ်တွေရရှိနေလားဆိုတော့အင်ရှင်နိုင်ငံကနေပြီးတော့လိုအပ်သလိုစုံစမ်းစစ်ဆေးမယ်ဆိုတော့ပြောလင်းမိပါတယ်ထိုင်းဆိုရတင်းဆဲရမိခဲ့တဲ့ဘန်ကောက်မြို့ကကွန်ဒိုအခန့်ဟာစစ်ကောင်းဆောင်ရဲ့တားဖြစ်သူအောင်ပြေဆုံးပိုင်ဆိုင်တာဖြစ်ပြီးအမေရိကန်ဒေါ်လာတသန်းဝန်းကျင်တန်ကြီးရှိပါတယ်။ဘန်ဆောင်နှစ်အုပ်ကတော့စစ်ကောင်းဆောင်ရဲ့သမီးဖြစ်သူနာမည်နဲ့ဖြစ်ပြီးငွေကြေးတန်ဖိုးဘလောက်ထက်သွင်းထားရဲဆိုတာတော့အတိအကျမသိရပါဘူး။မြန်မာစစ်ကောင်းဆောင်ရဲ့တားနဲ့သမီးတို့ဟာအမေရိကန်နိုင်ငံနဲ့ကနေဒါနိုင်ငံတို့ကအမည်ပြည့်စင်ကြီးညာတာကိုခံထားရသူတွေဖြစ်ပါတယ်။ထိုင်းနိုင်ငံမှာဖမ်းဆီးဆွဲချက်တင်ခံထားရတဲ့ထိုးမင်းလတ်ဟာစစ်ကောင်းဆောင်တွေရဲ့ပိုင်ဆိုင်မှုတွေကိုနိုင်ငံတကာစီးပွားရေးလောကနဲ့ဘဏ်တွေမှာငွေကြေးခွာချတာအသွင်ပြောင်းတာတွေမှာကူညီဆောင်ရွက်ပေးနေသူဖြစ်ပါတယ်။ဒေါ်လာတန်းနဲ့ချီပြီးတော့ပိုင်ဆိုင်မှုတွေထိုင်းနိုင်ငံတခုထဲမှာရှိနေတာเนาะ။တခြားနိုင်ငံတွေဘယ်နိုင်ငံမှာရှိနေလဲဆိုတော့အခုတော့မပေါ်သေးဘူးပေါ့နော်။ပြည်သူလူထုရဲ့ဘဏ္ဍာငွေပြည်သူလူထုရဲ့ပိုင်ဆိုင်မှုတွေကိုလူရက်ခိုးဝက်ပြီးတော့သူတို့တွေကအသုံးချနေတာဖြစ်ပါတယ်။နိုင်ငံတကာအနေနဲ့ဟာစစ်ကောင်စီခေါင်းဆောင်သူတို့မိသားစုတွေနိုင်ငံတကာငွေကြေးစနစ်ကိုအသုံးချမှုမရအောင်နိုင်ငံတကာမှာဘဏ်တွေမှာသူတို့တွေအသုံးချလို့မရအောင်ပိတ်ပင်တားမြစ်တင်ပါတယ်။နောက်ပြီးတော့သူတို့ရဲ့နိုင်ငံတကာမှာရှိနေတဲ့ပိုင်ဆိုင်မှုတွေကိုစုံစမ်းစစ်ဆေးသင့်ပါတယ်။တရားဝင်ရရှိတဲ့ငွေတွေမဟုတ်ဘူးဆိုရင်တပ်ဆိုင်နဲ့အင်ရှင်နိုင်ငံနဲ့နိုင်ငံတကာဥပဒေအတိုင်းအရေးယူဆောင်ရွက်ဖို့သင့်ပါတယ်ဆိုတော့ပြောကြားချင်ပါတယ်။အာနာသိန်းစစ်ကောင်းဆောင်ရဲ့တားဖြစ်သူအောင်ပြေဆုံးနဲ့သမီးဖြစ်သူခင်သီးတမွန်တို့ရဲ့ပိုင်ဆိုင်မှုတွေဟာအဖမ်းခံထားရတဲ့ထုံးမင်းလက်နဲ့ဆက်ဆက်တဲ့အထောက်အထားတွေဖြစ်ပေမဲ့ထိုင်းအာဏာပိုင်တွေကသိမ်းယူတာမရှိသေးဘူးလို့ Justice for Myanmar အဖွဲ့ကဆိုထားပါတယ်။မြန်မာနိုင်ငံမှာဆက်အာဏာသိမ်းထားသလိုထိုင်းနိုင်ငံမှာလည်းစစ်တပ်ကအာဏာသိမ်းခဲ့တာအချိန်၈နှစ်ကျော်ကြာမြင့်နေပြီဖြစ်ပါတယ်။ထိုင်းစစ်တပ်အကြီးအကဲဟောင်းလက်ရှိထိုင်းနိုင်ငံဝန်ကြီးချုပ်ပရာယုတ်ဟာမြန်မာစစ်ကောင်းဆောင်မင်းအွန်လိုင်းနဲ့ရင်းနှီးတဲ့ဆက်ဆံရေးရှိခဲ့သူဖြစ်ပါတယ်။ထိုင်းဖူရနဲ့ဗမာပက်ဖစ်ဆေးလ်ဖူနဲ့ဘလောက်တောင်နီးဖက်တဲ့ဆက်ဆံရေးရှိနေတယ်လဲဆိုတဲ့ဟာကိုလည်းအတွေ့ပွားစီတယ်။မင်းအောင်လိုက်မိသားစုပိုင်ဆိုင်တဲ့ဟာတွေတရားရုံးဖစ်ဖီးချက်မှလည်းပေါ်မှာပါ။ဒါတွေကနောက်ပိုင်းကျလို့ရှိရင်အုပ်ဖန်းရဲ့ဆက်မှလည်းဒါတက်တဲ့အနေနဲ့တွေ့တယ်။ဆက်လက်မဒီဖောက်မလိုက်ဖိနေသူတို့ရက်လိုက်တော့အဲ့ဒီဟာတွေကကျွန်တော်တို့အတွက်တော်တော်ဖိတ်ဖို့ကိုကောင်းတယ်ဖိတ်ပြဖို့ကောင်းတယ်။ဒီကိစ္စကိုဒီမှာတွေမရက်ဖိနေအရှိတော်ရှာ region မှာရှိကြတဲ့လူခွင့်လှူရှားတဲ့အဖွဲ့တွေတရားမတတ်မှုလူလာတဲ့ပြည်သူတွေမြန်မာနိုင်ငံတင်မဝီဖီဖွံ့ဖြိုးတိုးတက်ရေးကိုလှူလာတဲ့နိုင်ငံတွေကနေပြီးတော့ဒီကိစ္စကိုထိုင်းဖူရကိုဝိုင်းပြီးတော့တိုက်တွန်းတောင်းဆိုဖို့လိုတယ်။ဒါကိုဘာကြောင့်မို့လို့ဆက်မလုပ်တာလဲဆိုတဲ့ဟာကိုလည်းကျွန်တော်ဆက်ပြီးတော့မေးခွန်းထုတ်ဖို့လိုပါတယ်ဗျ။မူရမှုရာဇဝမှုတွေနဲ့အဖမ်းခံထားတဲ့မြန်မာလုပ်ငန်းရှင်တွေပတ်သက်နေတဲ့စစ်ကောင်းဆောင်ရဲ့တာသမီတွေရဲ့ပိုင်ဆိုင်မှုတွေကိုထိုင်းဆိုရကစုံစမ်းဖော်ထုတ်သင့်တယ်လို့လူခွင့်ရေးဆိုင်ရာအာဆီယံပါလီမန်အမတ်တွေပါဝင်ဖွဲ့စည်းထားတဲ့ APHR အဖွဲ့ဥက္ကဋ္ဌ6ဆန်ဒီယာဂိုကကြေညာချက်ထုတ်ပြန်တိုက်တွန်းထားပါတယ်။နိုင်ငံတကာလူခွင့်ရေးအဖွဲ့တွေကလည်းအခုအမှုအတွက်ထိုင်းဆိုရကဆက်လက်စုံစမ်းဖော်ထုတ်ဖို့တိုက်တွန်းထားပါတယ်။မြန်မာနိုင်ငံမှာဆက်အနာသိမ်းပြီးနောက်အင်းနီဂျင်ထိုင်းနိုင်ငံဟာသူတို့ရဲ့လက်လျောညီချွေနေထိုင်တဲ့မှုကိုဆက်လက်စုပ်ကင်ထားပြီးထိုင်းမြန်မာနယ်စပ်စီးတစ်လျှောက်ကနေဝင်ရောက်ခဲ့တဲ့မြန်မာစစ်ဆောင်ပြည်သူတွေကိုအတိုင်းအတာတစ်ခုအထိလက်ခံထားခဲ့ပါတယ်။ဒါပေမဲ့နှစ်ပေါင်း80ကျော်တမိုင်းတစ်လျှောက်မှာမြန်မာဆက်အနာရှင်တွေနဲ့လည်းအလိုက်သင့်နေထိုင်ခဲ့တာဖြစ်ပြီးသူတို့နိုင်ငံစီးပွားရေးကိုအထောက်အကူပြုမဲ့အချက်ကိုပဲအဓိကမျက်မှောက်ပြုခဲ့ပါတယ်။ကျွန်တော်တူတာချမ်းသာပါ DVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါအားလုံးကျေးဇူးတင်ပါတယ်ကျွန်မကတော့ဝင်းဒီပါ